Okay, အားလုံးပဲမင်္ဂလာပါရွှေတောင်ဝန်းကပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ပြောပြပေးခြင်းတဲ့အကြောင်းအရာလေးကကြတော့ဒီ AP လေးပေါ့နော် access point လေးပါ Ruijie ရဲ့ AP RG AP720 L လေးအကြောင်းပဲဖြစ်ပါတယ်အဲ့တော့ဒီ AP လေးမှာတချို့တွေကပေါ့နော်နားလည်မှုလေးတစ်ခုလွဲနေလို့ဖြစ်ပါတယ်အဲ့ဒါလေးကကြတော့ဒီ AP ကိုဒီပေါ့နော်အသစ်ဖြစ်စေပေါ့နော်ဒါမှမဟုတ် research ချပြီးရင်ဖြစ်စေပေါ့ဒီကောင်လေးကို cloud မှာတင်လိုက်တဲ့အခါမှာ online မဖြစ်တဲ့ issue လေးဖြစ်နေတယ်ပေါ့နော်အဲ့ဒါကဘာဖြစ်လို့လဲဆိုတော့ဒီ AP လေးကသူက default လာတဲ့ mode ကကြတော့ဒီ AC controller နဲ့တွဲသုံးတဲ့ fit mode နဲ့လာတာပေါ့နော်အဲ့ mode လေးကဆိုရင် cloud ပေါ်မှာတင်လိုက်တဲ့အခါမှာ online ဖြစ်မှာမဟုတ်ပါဘူးသူ့ကိုဒီပေါ့နော်Reyee ရဲ့ cloud mode ပေါ့နော် MACC ဆိုတဲ့ mode လေးကိုတွားပြီးတော့ပြောင်းပေးမှသာလျှင်cloud ပေါ်မှာ online ဖြစ်မှာဖြစ်ပါတယ်အခုကအများသောအားဖြင့်ကတော့ cloud ပေါ်ကပဲ control လုပ်ကြတာဆိုတော့ဒီ mode လေးကိုမဖြစ်မနေပြောင်းပြီးတော့မှ cloud ပေါ်မှာ app ပေးဖို့လိုအပ်ပါတယ်အဲ့တော့ဘယ်လိုနေရာမှာဘယ်လိုလေးတော့ပြောင်းအောင်လဲဆိုတာလေးကိုအတူတူလေ့လာကြည့်အောင်ပေါ့နော်အဲ့တော့ပထမအဆုံးအကြံပေးချင်တာကဒီ AP လေးကိုပေါ့နော်အသစ်ဆက်ဖောက်လိုက်ပြီးသို့မဟုတ် reset ချလိုက်ပြီးပေါ့နော်ချပြီးပြီဆိုတာနဲ့သူ့ကို PoE adapter တော့၎င်း switch တော့၎င်းနဲ့ power ပေးလိုက်မယ်ပေါ့နော် PoE switch တော့၎င်းနဲ့ power ပေးလိုက်မယ် power ပေးပြီးတဲ့အခါမှာအဲ့ဒီနေရာမှာပေါ့နော်လုံးဝ internet ကိုသွားပြီးတော့မပေးပါနဲ့ internet လုံးဝမပေးဘဲနဲ့PoE adapter ဆိုရင်လည်းသူ့ရဲ့ LAN ကနေပြီးတော့မှကိုယ့်ရဲ့ laptop ကို LAN cable နဲ့ချိတ်ဆက်လိုက်ပါသို့မဟုတ် PoE switch ဆိုလို့ရှိရင်လည်းသူ့ရဲ့ switch port တစ်port ကနေပြီးတော့မှ uplink port ပေါ့နော် uplink port ကနေပြီးတော့ကိုယ့်ရဲ့ဒီ laptop ကိုဒီပေါ့နော် cassette cable လေး LAN cable လေးနဲ့ချိတ်ဆက်လိုက်ပါချိတ်ဆက်ပြီးတော့မှဒီ AP တဲကိုအရင်ဆုံးပထမဦးစွာဝင်ရမယ်ပေါ့နော်အဲ့တော့အဲ့ဒီနေရာမှာ internet လုံးဝမပေးဘူးအကြံပြုချင်ပါတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီနေရာမှာ internet ပေးလိုက်တဲ့အခါမှာ तू က DHCP ကိုလက်ခံလိုက်ပြီးတော့မှAP ရဲ့ default IP ကလည်းပျောက်သွားပြီးတော့မှချလိုက်တဲ့ DHCP ကိုကမသိနိုင်တော့ဘူးပေါ့နော် cloud မှာသွားတင်ကြည့်တော့လေ cloud မှာ online မဖြစ်တဲ့အခါကျတော့ IP ကပျောက်သွားတယ်ပေါ့နော်အဲ့လိုအနေထားကြီးကြုံတွေ့ရမှာဖြစ်ပါတယ်အဲ့တော့အရင်ဆုံး internet မလုံးဝမပေးဘဲနဲ့AP တဲ့ကို AP ရဲ့ GUI နဲ့ကိုဝင်ကြည့်အောင်ပေါ့နော်အဲ့တော့ AP ကသူ့ရဲ့ default IP address က 192.168.110.1 ဖြစ်ပါတယ်အဲ့တော့AP ကိုအရင်ဆုံးpower ပေးလိုက်ပြီး PoE switch သို့မဟုတ် PoE adapter နဲ့ power ပေးလိုက်ပြီးပေးပြီးတော့မှ LAN cable နဲ့ကိုယ့်ရဲ့ computer ကိုချိတ်ထားမယ်ချိတ်ထားပြီးတော့မှကိုယ့်ရဲ့ computer ကိုလည်းဒီလိုမျိုးသွားပြီးတော့ပြောင်းပြမှာဖြစ်ပါတယ်network 2အောင်ပေါ့နော် network 2အောင်ပြောင်းရမယ်ပြောင်းတဲ့အခါမှာဟုတ်ပြီ okay 192.168.110.1 ကလွယ်လို့ something ပေါ့နော်တခုခုပေးလို့ရပါတယ် okay ပြီးတော့မှ okayပြီးသွားပြီပေါ့နော်အဲ့ဆိုရင်ချိန်ပြီးသွားပြီချိန်ပြီးသွားတဲ့အခါမှာသူ့ရဲ့ဒီ RG AP720 L ရဲ့ default IP address က 192.168.110.1 ဖြစ်ပါတယ် okay ဒါဆိုလို့ရှိရင်ဝင်သွားပြီပေါ့နော်သူ့ရဲ့ default က username admin password admin ဖြစ်ပါတယ်ဝင်လိုက်ပြီပေါ့နော်ဝင်လိုက်တဲ့အခါမှာပထမဆုံးဒီမှာသူကဒီ system mode ဆိုတာလေးကိုသူကအရင်ဆုံးချိန်ခိုင်းတာအဲ့ဒီ mode မှာကိုကဘာနဲ့တွဲသုံးမှာလဲဆိုတာပုံမူတည်ပြီးတော့မှဒီ system mode ကိုချိန်ပေးရမှာဖြစ်ပါတယ်ဒီမှာသူက default လာတာက fit mode FID fit mode နဲ့လာတာဖြစ်ပါတယ် okay အဲ့ဒါကိုကဒီ cloud ပေါ်မှာ online ဖြစ်ချင်တာ Reyee ရဲ့ cloud ပေါ်မှာ online ဖြစ်ချင်တာဆိုတဲ့အတွက်ကြောင့်မလို့ဒီ MACC mode လေးကိုပြောင်းပေးရမှာဖြစ်ပါတယ်ဒီနေရာမှာပေါ့နော်ဒီ mode 3မျိုးအကြောင်းလေးအကြမ်းရှင်းပြပေးခြင်းပါတယ် FID ဆိုတဲ့ fit mode ကကြတော့သူကဒီ AC controller တွေပေါ့တွဲနဲ့တွဲသုံးတဲ့အခါမှာအသုံးပြုရမှာဖြစ်ပါတယ်ဆိုလိုချင်တာကဒီ cloud ပေါ်မှာ control မလုပ်ဘဲနဲ့သူရဲ့ hardware controller ဝယ်ယူပြီးတော့မှဒီ AC controller ပေါ့နော်တွဲသုံးတဲ့အခါဒါ FID fit mode ကိုရွေးပြရမှာဖြစ်ပါတယ်ဒုတိယတစ်ခုဒီအလယ်လေးက FAD ပေါ့နော် FAT AP mode ဆိုတာလေးကကြတော့သူက AP ကို stand alone မဲ့သုံးမယ်ပေါ့နော်cloud ပေါ်လည်းမတင်ဘူးcontroller နဲ့လည်းမတွဲဘူးပေါ့နော်သူ့အနေနဲ့လုံးဝ stand alone လေးပဲသုံးမယ်သူ့ဟာသူ management လုပ်မယ်ပေါ့နော်အဲ့ဒီအခါမှာဒီ FAD mode လေးကိုအသုံးပြုရမှာဖြစ်ပါတယ်နောက်ဆုံးက MACC mode ကတော့လာပါပြီသူက Reyee Cloud ပေါ်မှာတင်ပြီးတော့အသုံးပြုမယ်ဆိုရင်တော့ MACC mode ကိုချိန်ပေးရပါမယ်ဒီ mode ကိုချိန်လိုက်မှသာလျှင် cloud ပေါ်မှာ online ဖြစ်မှာဖြစ်ပါတယ်okay အဲ့တော့ဒီနေရာလေးမှာသွားပြီးတော့ချိန်ရတယ်เนาะဒါလေးတစ်ခုဒါလေးကအမှတ်ထားဖို့လိုပါတယ် internet လုံးဝမကြွေးပဲနဲ့ computer နဲ့ချိန်ပြီးတော့မှသူ့ရဲ့ GUI နဲ့ကိုဝင်မယ်ဝင်ပြီးတော့မှဒီ MACC mode ကိုသွားပြီးတော့ချိန်ပေးရမှာဖြစ်ပါတယ်အဲ့ဆို okay နှိပ်လိုက်လို့ရှိရင်သူက restart ချပြီးမှာဖြစ်ပါတယ်ဒီအဆင့်လေးမှာတော့အနည်းငယ်စောင့်ဖို့လိုအပ်ပါတယ်ဘာဖြစ်လို့လဲဆိုတော့သူက restart ချမယ်ပြီးရင်သူ reboot တက်မယ်ပေါ့နော်ဒါလေးကပေါ့နော် error မဟုတ်ဘူးပေါ့နော်တချို့တွေကကြတော့ဒါကို error ဖြစ်တယ်လို့ထင်ကြပြီးတော့မှနားလည်မှုလေးလွဲတာဖြစ်တဲ့အတွက်ကြောင့်မလို့အကုန်လုံးရှင်းရှင်းလင်းလင်းနဲ့ကိုယ့်ဟာကိုယ်လည်းလုပ်တတ်သွားအောင်လို့ဒီ video လေးကိုဒါရိုက်ရတာဖြစ်ပါတယ်အခု MACC mode ကိုချိန်ပြီးသွားတဲ့အခါမှာcloud ပေါ်ကိုတင်ပြမယ်ပေါ့နော်
ဒီ Ruijie device တွေနဲ့ပတ်သက်ပြီးတော့တခုခုသိချင်တာရှိရင်ပဲဖြစ်ဖြစ်ကိုလောက်ထားတဲ့ project မှာတခုခု error တက်ရင်ပဲဖြစ်ဖြစ်အဆင်မပြေတာလေးရှိခဲ့ရင်ပဲဖြစ်ဖြစ်ရွှေလောင်းကိုဆက်သွယ်လို့ရပါတယ်เนาะနီးပညာ sharing တွေလည်းအများရန်လုပ်ပေးနေပါတယ်ဒါလေးကတော့စောင့်ရင်းနေပေါ့เนาะ information လေးပေးတာဖြစ်ပါတယ်ဒီ configuration မိုင်းနေလေ့လာခြင်းနဲ့လက်တွေ့လုပ်ကြည့်ခြင်းနဲ့ဆိုရင်လည်းရွှေလောင်းရုံးကိုဆက်သွယ်ပြီးတော့မှလာရောက်လေ့လာလို့ရပါတယ်เนาะtraining တွေလည်းယူလို့ရပါတယ် one by one ဖြစ်စေဒါ group like ဖြစ်စေပေါ့เนาะဒါ training တွေလည်းဆက်သွယ်ပြီးတော့ယူလို့ရပါတယ်ဒါဆိုလို့ရှိရင်သူ MACC mode ကိုပြောင်းသွားပြီပေါ့နော်ပြောင်းသွားတဲ့အခါမှာဒါပြောင်းသွားပြီဆိုလို့ရှိရင်သူ့ကိုဘာလုပ်ရမလဲဆိုတော့ဒါ internet ကျွေးလို့ရပြီပေါ့နော်သူ့ internet ကျွေးလိုက်မယ်ခုနကတော့ internet မကျွေးထားဘူးအခုဒီမှာဆိုလို့ရှိရင် internet ကျွေးလို့ရပြီပေါ့နော်ရပြီဆိုတော့ဒါအခုလောလောဆယ်ကတော့ဒါ boot တက်နေတော့မှဖြစ်ပါတယ်သူ့ရဲ့ mi signal ပေါ့နော် mi လေးတွေရဲ့ဒီအကြောင်းလဲရှင်းပြပေးခြင်းနဲ့ဒီ AP မှာလင်းနဲ့သူ့ရဲ့ signal light ပေါ့နော် signal light ကပထမအဦးဆုံးသူ့ကိုဒီ power ကျွေးလိုက်ပြီဆိုရင်သူကပေါ့နော်ဒီအရင်ဆုံးသူကဟွာလေးပြမယ်ပေါ့နော်အစိမ်းရောင်လေးလိုပဲပြောရမလားပေါ့နော်အဲ့လိုမျိုးစိမ်းဝါရောင်လေးနဲ့သူက bling bling ဖြစ်ပြီးတော့မှတက်လာမယ်ပြီးအနီရောင်ပြောင်းသွားမယ်အနီရောင်ပြောင်းပြီးတော့မှသူကဒီပေါ့နော်လိမ်မော်ရောင်လေးကိုလင်းလာပြီပေါ့နော်အနီရောင်လေးဖြစ်နေတဲ့အချိန်မှာကိုက laptop နဲ့တွေ့လိုက်ပြီဆိုသူကလိမ်မော်ရောင်လေးလင်းလာပြီပေါ့နော်လိမ်မော်ရောင်လေးလင်းလာပြီဆိုရင်ကိုက AP ထဲကိုဝင်လို့ရသွားပြီပေါ့နော် okay ဒီလိုမျိုး MACC mode ပြောင်းလိုက်ပြီးတဲ့အခါမှာ AP ရဲ့အရောင်လေးကသူကဒီ solid blue လေးဖြစ်နေမှာဖြစ်ပါတယ်အပြာရောင်လေးကလုံးဝပေါ့နော်မှိတ်တော့လည်းလုံးဝမဖြစ်ဘူးပေါ့နော်လုံးဝငြိမ်နေတဲ့အပြာရောင်လေးကိုတွေ့ရမှာဖြစ်ပါတယ်အဲ့လိုတွေ့ရပြီဆိုရင်ဒါ AP က MACC mode ကိုချိန်ပြီးသွားပြီပုံမှန်အလုပ်လုပ်နေပြီဖြစ်ပါတယ်အဲ့လိုဆိုရင်ဒီလို login page လေးပြန်ပြီးတော့ဝင်လာမှာဖြစ်ပါတယ်အဲ့မှာသွားပြီးတော့မှထပ်ပြီးတော့မှ admin နဲ့ admin နဲ့ဝင်ရမှာဖြစ်ပါတယ်ဝင်လိုက်ပြီဆိုရင်ဒါပုံမှန်ပေါ့နော်ပုံမှန်အနေထားကိုသူရောက်သွားပြီရောက်သွားတဲ့အခါမှာဒီမှာသူကဒီလိုမျိုးဒီ quick setup တွေကိုရောက်သွားတာဖြစ်ပါတယ်ပေါ့နော်အဲ့တော့အရင်ဆုံးဒီ cloud ပေါ်မှာ app ပြမှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ serial number လေးကိုယူလိုက်ပါမယ်192.168.110.1 serial number ကရိုက်ဖို့ပြင်းနေလို့ okay ဒီမှာသူယူလိုက်လို့ရတယ်ပေါ့နော်သူရဲ့ဒီ dashboard မှာလည်းသူ serial number လေးပြပေးပါတယ်ဒါဆိုရင်သူ့ကိုinternet အရင်ကျွေးလိုက်မယ်ပေါ့နော်အခု laptop ကသူ့ကိုဖြုတ်ပြီးတော့မှသူ့ကိုဟုတ်ပြီ internet ကြိုးလေးထပ်ပြီးတော့ကျွေးလိုက်ပါဒီလိုမျိုးသူ့ကို internet ကျွေးလိုက်ပြီเนาะ internet ကျွေးလိုက်ပြီဆိုရင်သူ့ရဲ့ဒီ IP နဲ့ပေါ့နော်ဒီ cloud မှာ add ကြည့်အောင်ပေါ့နော်အဲ့တော့ဒီအရင်ဆုံး network တစ်ခုကို create လုပ်လိုက်မယ်ပေါ့နော် project ထဲသွားပြီးတော့မှsorry ဒီမှာproject တစ်ခုကို create လုပ်မှာပေါ့နော်သူ့အတွက် project တစ်ခုကတော့ဒီ test network ပဲပေးလိုက်မယ်ပေါ့နော် office ပဲပေးလိုက်မယ်ဒီမှာmanagement ကကြတော့အလွယ်ပဲပေးလိုက်မယ်ပေါ့နော်အလွယ်ပေးလိုက်မယ်ပြီးရင်ဒီဘက်မှာ location ကတော့မထည့်လဲအခုသူက auto detect တည်နေတာပြီပေါ့နော်သူက version upgrade လုပ်လိုက်တဲ့အခါကျတော့ okay ဒါတွေကိုမထည့်သေးဘူးဆက်သွားလိုက်မယ်ဒါကတော့ဒါ project တစ်ခုတော့ create လုပ်ပြီးသွားပြီပေါ့နော်အဲ့ဒီ project မှာသွားပြီးတော့အပ်မယ်ပေါ့နော်ဒီမှာကြည့်လိုက်မယ်ဆိုရင် test network ခုနက create လုပ်ထားတဲ့ test network လေးကိုပြင်မယ်ဒီမှာသွားပြီးတော့အပ်မှာဖြစ်ပါတယ် okay အဲ့ဆိုရင် AP ရဲ့ series number လေးကြည့်လိုက်မယ်ပေါ့နော်နော် AP လေးပါအပြောင်လေးလင်းနေတာပေါ့နော်အဲ့တော့ serial number လေးကြည့်လိုက်မယ်ဆိုရင်တော့ G1QH23A တဲ့ G1QH23A 55528တဲ့ဒီကောင်လေးပေါ့နော်ဒီကောင်လေးပြီးတော့ဒီမှာ AP ပေါ့နော် AP လို့ပဲပေးလိုက်မယ်okay နှိပ်လိုက်မယ်အဲ့ဆိုရင်ဒီ successful ဖြစ်သွားပြီပေါ့နော်ဒီမှာ online တစ်ခါလေးဖြစ်သွားပြီပေါ့နော် online တစ်ခါလေးဖြစ်သွားပြီ okay online ဖြစ်သွားပြီဆိုတော့သူ့ကိုsynchronize ဖြစ်သွားဖို့ဆိုရင်ဒီမှာပေါ့နော်ဒီကောင်လေး
ဒီကောင်လေးနဲ့သူကဒီ SSI ကဒီကောင်လေးနဲ့ထွင်နေမှာပေါ့နော်Oh sorry ဒီမှာAP တဲ့ဝင်လိုက်မယ်ခဏနေလို့ရှိရင်သူ synchronize ဖြစ်သွားမှာဖြစ်ပါတယ်ဒါဆိုရင်အပြာရောင်လေးကလည်းလင်းနေပြီပေါ့နော်လင်းနေတဲ့အချိန်မှာဒါဆိုရင် normal ဖြစ်သွားပြီတကယ်လို့ကိုကပေါ့နော်တခုခုဒီပေးခဲ့တဲ့ဒီဟာကြီးကိုမကြိုက်ဘူးပေါ့နော်ကိုကထပ်ပြီးတော့တခုခုပေးခြင်းလဲဆိုလဲဒီထဲမှာသွားပြီးတော့ edit လုပ်လို့ရတယ်ဒီမှာ password တွေပါထားခြင်းပဲဖြစ်ဖြစ်ပေါ့နော်ဒါတွေကမလိုအပ်ဘူးပေါ့နော်ဒါ telnet တွေပါသုံးမယ်ဆိုရင်တော့ဒါဒီ password တွေလိုတယ်ပေါ့နော် telnet password တွေပါလိုတယ်အခုတော့မလိုအပ်ပါဘူးโอเคဒါဆိုလို့ရှိရင်ဒီမှာဒီခုနကSSI လေးကလွှင့်နေပြီပေါ့နော်လွှင့်နေပြီမှာSLW test network ဆိုတာလေးပေါ့နော်ခုနလောက်လိုက်မယ်အစွမ်းကခုနကပေးခဲ့တယ်ပေါ့နော်โอเคသူ့ကိုเนาะ internet ကစပြီးတော့ချိတ်လိုက်ပြီဆိုတာ ਨੇသူ့ရဲ့အပြာရောင်လေးကသူ့ကိုသုံးမဲ့သူကနေပြီးတော့ wifi ကိုသုံးနေတဲ့ user ရှိနေပြီဆိုရင်သူ့ရဲ့ဒီပေါ့နော်မီလေးကဖိတ်တော့ဖြစ်သွားမှာပေါ့နော်ဖိတ်တော့ဖြစ်နေမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်သူကအသုံးပြုတဲ့သူရှိနေပြီပေါ့နော်သူ့ရဲ့ wifi ကိုအသုံးပြုတဲ့သူရှိနေပြီဒါဆိုလို့ရှိရင်ဒီကောင်လေးပေါ့နော်ဒါကတော့ဒီ AP လေးကို MACC Mode ပြောင်းပြီးတော့မှ cloud ပေါ်မှာတင်တဲ့ဗီဒီယိုလေးကိုပြပေးခဲ့တာဖြစ်ပါတယ်အဲ့လိုဆိုရင်တော့ဒါအခက်အခဲမရှိပေါ့နော်ဒါလုံနိုင်သွားပြီလို့လည်းထင်ပါတယ်ဘာလို့ဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကနည်းနည်းလေးပေါ့နော် error ဖြစ်တယ်လို့ထင်နေကြလို့ဒါလည်းကိုယ့်ဟာကိုယ်လည်းလုံတက်သွားပြီပေါ့နော်ဒီဗီဒီယိုလေးကိုကြည့်ခြင်းအပြင်ဟုတ်ကဲ့နောက်ထပ်လည်းဒီပေါ့နော် customer ရဲ့ requirement ပေါ်မူတည်ပြီးတော့မှအခက်အခဲဖြစ်နေတဲ့နည်းပညာတွေပေါ့နော် technical sharing တွေကိုရွှေလောင်ကနေပြီးတော့ဒီလိုမျိုး video short video လေးရိုက်ပြီးတော့ပဲဖြစ် screenshot လေးနဲ့ပေါ့နော် step by step အဆင့်လေးပြပြရပဲဖြစ်အမြဲမပြတ်ဒါမျှဝေပေးနေတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ် training မှာလည်းအားလုံးနဲ့ပြန်ပြီးတော့ဆုံတွေ့ကြပါသေးတယ် bye bye